ရန်ကုန်မြို့နယ်မဝေးဘဲအနားယူအပန်းဖြေလို့ကောင်းပြီး AACC စားတောက်လို့ကောင်းတဲ့ဆိုင်လေးတစ်ခုမိတ်ဆက်ပေးစင်ပါတယ်။အဲ့ဒါတော့ရန်ကုန်ပဲခူးလမ်းမကြီးကနေ5မိနစ်လောက်ပဲသွားရတဲ့ Million House ဆိုတဲ့စားတောက်ဆိုင်လေးပဲဖြစ်ပါတယ်ခင်ဗျာ။ခိုင်းစတိုင်လေလမိုင်းရောပြောတာကလေလမာသွားမြင်လို့တော့ဘူးဆောင်းဆောင်းဒီပဲအဆောင်ပါရင်းကုန်လူချင်းနာမီလီယံဟောက်စားတောက်ဆိုင်ကိုသွားမယ်ဆိုလို့ရှိရင်ရန်ကုန်ပဲခူးလမ်းမကြီးပေါ်ကနေလဲကူးမြို့လေးကိုရောက်ပြီးဆိုတာနဲ့လဲကူးမြို့ရဲ့တခုတည်းသောမီးပွိုက်တာစုံကိုတွေ့တာနဲ့ဘယ်ဘက်ကိုချိုးပြီးဖောင်ကြီးလမ်းအတိုင်းတိတ်တဲ့မောင်းလာမယ်ဆိုလို့ရှိရင်5မိနစ်လောက်အကြာမှာမီလီယံဟောက်ရက်စတောရန့်ကိုရောက်ရှိမှာဖြစ်ပါတယ်။ Google Maps ကနေလွယ်လွယ်ကူကူမီလီယံဟောက်ကိုရှာဖွေပြီးတော့လဲသွားလာနိုင်ပါတယ်ခင်ဗျာ။Million House ဟာမိသားစုတွေအပန်းဖြေလို့ကောင်းတဲ့နေရာလေးတစ်ခုလည်းဖြစ်ပါတယ်။တာယာရဲ့ဝင်းကျင်ရှုခင်းလေးကိုခန်းဆိုင်နဲ့အမတ်ကြီးတပ်ပုံတွေရိုက်ကူးရင်းအစားကောင်းတောက်ဖွဲ့တွေကိုစားတောက်နိုင်တဲ့နေရာလေးပါ။အထူးသဖြင့်ထိုင်းစားတောက်တွေအတော်လေးကောင်းမွန်ပါတယ်။ဟုတ်လားဟိုကကျွန်တော်ဘာမောင်းတော့ဘတ်နီးတန်းလဲကြော်ဟောဘတ်နီးကျွန်တော်ဘာဒီနေ့တော့ကြာမှာဒီကောင်ခက်စပိုက်ပါခဲ့ပြီးကောင်ဒီတန်းလဲလက်ပြီးမှဒီကောင်ဒါဟိုပါအချွတ်ကြော်ကြီးညာနော်ဖြစ်တယ်မှာလေအဲ့လိုတော့ရှမ်းနိုင်ငံခိုင်းစတိုင်လေမိုင်းရောပြောတာကလေမားသွားမြင်လို့တော့ဘူးဆောင်းဆောင်းဒီပဲအဆောင်ပါရင်းကမချင်းနာနောက်ထပ်ထူးခြားတာတစ်ခုကတော့ပင်ကျထန်းရီစစ်စစ်လေးကိုတောက်ချင်တဲ့သူတွေအတွက်ညီဦးလေးရဲ့ထန်းရီအရာတာကိုခန်းစားတောက်သုံးနိုင်မှာဖြစ်ပါတယ်။ထန်းရီနဲ့တွဲဖက်စားသုံးဖို့အတွက်လည်းငုံ၊ချွက်၊ဖား၊ဝက်နဲ့မင်းညူးစုံရှိတာမျိုးစိတ်နှစ်သက်ရအောင်ရွေးချယ်စားသုံးနိုင်မှာသေးတယ်။ဟိုထိုင်းဆိုင်ပါတော့ထိုင်းဖြူစုံတွေပါတာဒီပြည်များရဲ့ဒီကုန်သားကျင်ပါတော့ကုန်သားကျင်ကိုပြောမာတီရှင်းရတယ်ထိုင်းဒီကျွန်တော်တို့ဟိုဆော့ရင်းနဲ့မာတီရှင်းလုပ်ကြအောင်ပြီးတော့ဒီဆော့နှမျိုးဆော့နှမျိုးမှာတမျိုးကကျွန်တော်တို့ဒီမင်းရဲ့ဟောက်တဲ့စနစ်ကဆော့နှမျိုးပါရ
မစလာချက်ပေါ့ဟောဒီမစလာချက်ကိုကျွန်တော်တို့ဒီအရှောင်းတော့နှမျိုးရှိတယ်ဆိုတော့အိန္ဒိယစတိုင်နဲ့ဒီတိုက်ဆိုင်ပေါ့ဒီတက်တန်သူ့ရဲ့ဒီမစလာနဲ့ခဲနေဒီဟိုကနှုတ်စိမ့်ရလာတယ်နော်ဟိုဒီပေါ့ဟောနှုတ်စိမ့်နဲ့ကြိုက်များကြပါတော့ငါစောင်းပြီငါ့ကိုကြောစားနေချက်ပြုံးပြီးတော့ပြုံးတာပါအဲ့တော့ငါရဲ့စားရဲ့ပေါင်းနဲ့ဒီတိတ်ပါငါစုပ်ပြီးတော့ငါညှိရတယ်ဖြစ်စားကြည့်ပါဦးဖြစ်စားကျွန်တော်ဆက်ရတာကျွန်တော်ရောက်ရှိခဲ့တဲ့ Million House စားတောက်ဆိုင်လေးဟာရန်ကုန်မြို့ရဲ့ပြင်ပမှာခဏတာအပန်းဖြေအနားယူရင်းနဲ့ရတာအရင်ရှိတဲ့စားတောက်ကောင်းတွေကိုစားတောက်ရတဲ့နေရာလေးအဖြစ်မှတ်တမ်းတင်ဆက်ပါမယ်။ဟုတ်ကဲ့ကျွန်တော် The Traveler ပါ။